Hi everyone, welcome to my YouTube channel. I'm Hlaing Phyo. How to easily convert landscape images into portrait TikTok short and reel sizes. Kaya abang liu neighbor. Create ဆိုတဲ့စာမျက်နှာလေးပေါ်လာပါမယ် blank ဆိုတာလေးကိုနှိပ်ပါညာဘက်ကိုအနည်းငယ်ဆွဲရင် fit ဆိုတာလေးပေါ်လာမယ်နှိပ်ပါဒါတွေကတော့ပြောင်းလို့ရသမျှ site တွေဖြစ်ပါတယ် YouTube video size ဆို60 ချိုး9เนาะဒါကတော့ကိုယ်အဆင်ပြေပြည်သလိုသုံးလို့ရမယ့် site တွေအများကြီးပဲပေါ့နော်အမှတကယ်ကိုအများကြီးကိုထပ်ထည့်ပေးထားပါတယ် YouTube Short Instagram Facebook Reel TikTok site ကတော့ story သုံးရပါတယ်ဒီမှာပြထား story ဆိုတာလေးကိုသုံးရပါတယ်အောက်ကိုမြားထိုးတာနေရာလေးက save ပါ save လုပ်လိုက်ပါဒီ story site ကိုပဲအရင် save လုပ်တာပါနော် app ပို့သူဆိုတာလေးကိုနှိပ်ပါကိုပြောင်းချင်တဲ့ပုံရွေးပါပုံလေးကအလဲဆန္ဒတဲ့တဲ့ကြလာပါတယ်နည်းနည်းဆွဲလိုက်ပါ background အဖြူဖုံးအောင်လို့အပေါ်ကိုအဲ့လိုလေးနည်းနည်းလေးဆွဲအောက်ကိုလည်းနည်းပြန်ချိန်ပေးလိုက်ပေါ့နော်ပြီးရင် save လုပ်လို့ရပါပြီအမှန်ကြီးလေးချစ်ပါအောက်များပြထားတဲ့ save နေရာလေးထပ်နှိပ်ပါပြီးရင် close ဆိုတာလေးကိုနှိပ်ပါကိုလိုချင်တဲ့ site ရမြကလလေးရဲ့တွားကြည့်ပါဒါရိုးရိုးမပြသေးတဲ့ site ဒါပြင်ပြီးရတဲ့ site 960 ratio ဒါတော့ကိုကကျွမ်းကျင်သွားပြီဆိုရင်ရိုးအောက်ကနောက်ခံအဖြူနဲ့မလို့ background ဖြူနဲ့မလို့တော့ပဲနဲ့ color ဆိုတဲ့နေရာမှာရိုး blank ဆိုတာနဲ့ပဲလို့တော့လောကပြောင်းလို့လုပ်လိုက်ပါ Thank you for watching. မင်္ဂလာပါရှင်ကျမကတော့Hlaing Phyoပါကျမရဲ့ YouTube channel လေးကို like and subscribe လေးမလုပ်ရသေးရင်လုပ်ပေးကြပါဦးရှင် knowledge sharing တွေတိုင်းနဲ့ပတ်သက်တာတွေ photography ဆိုင်ရာတွေ English language လေ့လာရမှာအသုံးဝင်မှာတွေနဲ့ mobile legends gameplay တွေကိုတင်ပေးသွားမှာပါရှင်အားလုံးကိုကျေးဇူးပါရှင်